မစ်စီမာစီးပွားရေးသတင်းတော်တဘာဝကနေအလွယ်တကူရရှိနိုင်တဲ့တည်သည်တည်ရွက်တွေပိုးမွားတွေကို18နှစ်ကြာကြာလေ့လာပြီး organic လူသုံးကုန်ပစ္စည်းတွေကိုထုတ်လုပ်နေသူတယောက်နဲ့မိတ်ဆက်ပေးခြင်းပါတယ်။သူကတော့တဘာဝကရရှိတဲ့တည်သည်တွေစွပစ်ပစ္စည်းတွေနဲ့လူသုံးကုန်ဆက်ပြားခေါင်းလျှော်ရေးအနံ့ဆိုးပြောက်ပိုးမွားကင်းစင်ဆေးရည်တွေကိုထုတ်လုပ်နေသူပါ။အဓိကတော့ဆရာပညာပိုင်းပါပဲ။ပညာပိုင်းဆိုတော့ဒီတဘာဝမှာထွက်လာတဲ့ပိုးမွားတိရစ္ဆာန်တွေအကြောင်းလေ့လာရတယ်။ပြီးရင်အလိုဘက်ထရီယာပို့ပေါ့နော်ငါနိုင်ငံငါတို့လူလောကကြီးမှာဖြတ်တန်းနေတာငါတို့ပတ်ဝန်းကျင်မှာဘက်ထရီယာပို့ပဲအဲဘက်ထရီယာပို့တွေရဲ့အကြောင်းလေ့လာတော့ဘက်ထရီယာပို့ဆိုတော့ကောင်းတဲ့ဘက်ထရီယာပို့ရှိတယ်လို့မကောင်းတဲ့ပို့တွေရှိတယ်အဲကောင်းတဲ့ပို့ကိုဘယ်နေရာမှာအသုံးမနိုင်မယ်မကောင်းတဲ့ပို့အဲ့ဒါတွေကိုအစစ်နဲ့လောက်လာပြီးတော့ဒီကောင်းနေပြီးရင်ဆရာဒီအသီးနှံတွေကိုဒီဘက်ထရီယာပို့တွေဘယ်အသီးနဲ့ပေးရဆိုတာကိုဆရာကိုယ်တိုင်ကို organic စိုက်ပျိုးပြီးတော့ဒီကလေးကိုစားထုတ်လာခဲ့ပါတယ်စပြားထုတ်လို့ရမှာရှေ့လူကြီးတွေတုံးကြတဲ့ဤတိုင်းမိဖို့ကြောင့်ကထွက်ရှိလာတဲ့ပြားတွေကိုရက်ွက်အတွင်းကလက်ဖက်ရည်ဆိုင်တွေကနေလိုက်စုဆောင်ပြီးထုတ်ရတယ်လို့ပြောပါရယ်။ခေါင်းလျှော်ရေးထုတ်လို့ဖို့အတွက်ကတော့တဘာဝကရရှိတဲ့အသီးတွေနဲ့ဒါကထောလက်ပတ်ရွက်ဒါဆိုရင်ကျိတ်မှန်ရွက်ဒါကကမွန်းသည်ဒါကတောလျှောက်သည်ဒါကစားဆောင်လက်ပတ်ဒါရက်ယူသည်ဒါကပြားကြီးနော်ဒီကောင်ကစားဒါတန်ရင်းစီဒါလက်ဖက်ဒီကောင်ကကျွန်တော်တို့ကဘရောက်ရွက်အဲ့ဒါဒီအားလုံးကိုတစ်ခုချင်းကျွန်တော်ကပြုတ်ပါသူ့ရဲ့အတိုင်းအတာဘုံပြုတ်ရဲရုပ်ဒီပဲရဲရုပ်ဒီတက်တက်ပြုတ်ပြုတ်ပြီးရင်ကျွန်တော်အားလုံးကိုတန်တန်ချင်းစစ်ကစစ်ပြီးရင်ဒီကောင်ကိုကျွန်တော်အသားကြောက်အောင်ဓာတ်တွေပြေတော့အောင်နှည့်ရထားနှည့်ထားပြီးတော့မှဒီကောင်အဲ့ဒါဒီစူစီးပြီးတော့မှကျွန်တော်ကအဲ့ကောင်ကိုမှုရတယ်ဒီကထွက်လာတဲ့အရေးကအကျဲအစင်သားရှိသေးတာကြောင့်ပြစ်ပြစ်ကလေးဖြစ်လာဖို့အတွက်တအုပ်ကို9နာရီကြာမှုရတယ်လို့ပြောပြပါဗျတဘာအတိုင်းထုတ်လုပ်တာဖြစ်တာကြောင့်သူ့ရဲ့ထုတ်ကုန်တိုင်းကအချိန်ယူရတယ်လို့ပြောပါတယ်။စိုးချိုးအောင်ပြော။အဲဆရာကျတော့ဒီအသီးနှံကျတော့ထုတ်ချင်တိုင်းထုတ်လို့မရဘူး။ဒီအသီးနှံရဲ့သူ့ရဲ့ဟိုပေါင်းရင်နှက်ရင်အစင်းနေပေါ့နော်။ရေကစားရေစိမ်းဆရာထည့်လို့မရဘူး။ရေဆိုလည်းအအောင်ကပေါင်းမရရေတွေဖြစ်တော့အချိန်ကာမင်းအောင်ကြာတော့ပေါ့နော်။ကြာပြီးတော့သူတို့ကအဲ900နဲ့သူတို့900လောက်ထုတ်နေတဲ့ဥစ္စာကိုဒါပေမဲ့ဆရာကအမှန်1000လောက်ရောက်တင်တယ်။ဒါပေမဲ့ဆရာလည်းသူတို့900နဲ့ဥစ္စာကိုဆရာလည်း900နဲ့ညီမအောင်ရောင်းပေးတယ်ဆိုတာကုနကပူဇော်မှုလည်းဆရာကဈေးနှုန်းကိုညီမျှစွာနဲ့တုံးနိုင်မှုတွေလုပ်ပေးတာပါအမှန်ကတော့သူကဈေးနှုန်းပိုသင့်တာပေါ့နော်ဒီ organic ပစ္စည်းကပိုသင့်တော့ဒါကမပိုဘဲနဲ့ဆရာအဲ့ကျန်းမာရေးအတွက်ဆိုဦးစားပေးလုပ်လိုက်နေနေအဲ့ဘယ်လိုပဲအချိန်ကြာလို့အထွက်ကုန်နည်းနေပါစေဈေးနှုန်းရရှိဖို့တဲ့တဘာဝကထုတ်လုပ်တဲ့စိုးစိုးနဲ့တဲ့ organic လူသုံးကုန်ပစ္စည်းတွေကိုတုံးစီခြင်းနဲ့ဆန္ဒကပြင်းပြနေတာကြောင့်ဒီလုပ်ငန်းကိုဆက်လက်လုပ်ကိုင်ဖြစ်သွားတယ်လို့ပြောပြပါတယ်နောက်တစ်ခုအနေနဲ့သူကအသေးစားအလက်စားလုပ်ငန်းတွေအတွက်ဘဏ်ကချင်းပေးတဲ့ချင်းဝေကိုလည်းရရှိထားသူဖြစ်ပါတယ်။အဲကျွန်တော်ချင်းဝေမရခင်တဲ့ခါတော့ကျွန်တော်တပိုင်တနိုင်အိမ်မှာကျွန်တော်ဒီနေ့ရောင်းလိုက်တဲ့နှစ်ဖက်အရင်ပြန်လုပ်တယ်။တပက်ကပြန်လုပ်တယ်။ကျွန်တော်တလကိုဒီ3မျိုးပေါင်းမှာကျွန်တော်ချင်းဝေမထုံးရ1000လောက်ပဲပေါ့နော်။1000တော့မှ1000ပတ်ဝန်းကျင်1000ကျော်လောက်ထုံးနိုင်တယ်။ချင်းဝေပြီးချိန်မှာကျွန်တော်ဒီတလကို3000ကျော်လောက်ထုံးတယ်။3ရောင်း3000ကျော်ထုံးတော့ပါတယ်။ချင်းဝေရရှိတဲ့9လအတွင်းမှာသူ့ရဲ့ထုတ်လုပ်မှုတွေလည်းတိုးတက်လာသလိုသူ့ရဲ့ရည်မှန်းချက်ဖြစ်တဲ့ဘေးဥပကင်းတဲ့ထုတ်ကုန်တွေထုတ်လုပ်နိုင်ဖို့လည်းဆက်လက်လှုံ့ဆော်နေပြီးသူ့ရဲ့ပညာတွေကိုလည်းဝေမျှပေးနိုင်ဖို့ဆက်လက်လှုံ့ဆော်သွားမှာဖြစ်ပါရဲ့ရှင်။